တို့ဆရာကြီးဆိုတော့ပို့ပြီးတော့မှဒီပညာသင်္ဍာကြီးကိုမဆုံးရှုံးညင်ညာဘူးဘောနော်ကျွန်တော်တို့ပို့ပြီးသင်ညင်ညာတယ်ဘာလို့ဆိုတော့ကျွန်တော်တို့ဒီတင်ရိုးတက်ကြီးပြောင်းလဲလာပြီးစားအချိန်မှပဲဒီယောဂကြီးကပေါ်လာတယ်အဲ့လိုမျိုးပေါ့ကျွန်တော်တို့ပေါင်းပေါ့ဆရာဆံမအားလုံးကလည်းဒီကျွန်တော်တို့နိုင်ငံတကာအဆင့်မီတင်ရိုးတက်ကြီးမှာကိုယ်နိုင်ငံကလေးတွေကိုအားထည့်ပြီးတော့အကောင်းဆုံးလုပ်ပြမယ်ဟဲ့ဆိုပြီးတော့စိတ်ထဲမှာပေါ့စိတ်ထဲမှာလေကိုယ်စိတ်ထဲမှာကိုယ်ကြွေးကြော်ထားပြီးတော့အားထည့်တိုင်းအချိန်မှမှတကယ်ဒီယောဂကြီးကရရချိုးလိုက်တယ်ပေါ့ဒါပေမဲ့ကျွန်တော်တို့တော့ဇင်းမလျှော့ပါဘူးကျွန်တော်တို့ကိုယ့်ရဲ့ကလေးတွေကိုဒီကိုတိထားတဲ့အတတ်ပညာတွေနဲ့ပြီးတော့ဒီကျွန်တော်တင်ဟူအစ်ကနေပြီးတော့သင်တန်းနဲ့ပို့ချထားတဲ့အတတ်ပညာအတတ်ပညာတွေနဲ့ပေါက်ဆက်ပြီးတော့ကျွန်တော်တို့ကလေးတွေကိုတော့နိုင်ငံတကာအဆင့်မီကလေးတွေဖြစ်အောင်ကျွန်တော်တို့ကြိုးစားမယ်လုပ်မယ်ဒါပေမဲ့တခုတော့ပေါ့နော်ကျွန်တော်တို့ကသူတို့ငကူပုံမှန်ကျွန်တော်တို့တာမန်ကြောင်းတဲ့ချိန်တွေတော့မတူဘူးသူတို့မှစိတ်လွတ်လပ်မှုမရှိဘူးဟိုသူတို့မှလည်းစိတ်ကျဉ်းကျပ်နေတယ်ကျွန်တော်တို့မှလည်းစိတ်ကျဉ်းကျပ်နေတယ်အဆုံးကုန်ကုန်ပြောမယ်ကျွန်တော်တို့ဒီ mass တွေ fishy တက်ပြီးတော့စကားပြောရတယ်ကျွန်တော်အားမရအောင်စာသင်ရတာမလွတ်လပ်ဘူးမအားမရအောင်ဒါပေမဲ့လေဒါကျွန်တော်တို့ကတော့တို့ဒါကခဏပဲတီးခံမှုဒီကာလာလေးကြော်ဝိုင်းရင်ငါတို့ဒီပြေပြေရှင်ရှင်နဲ့စာသင်နိုင်ရင်လည်းပို့ပြီးတော့လွတ်လပ်လက်နေနိုင်ပြီဒါပေမဲ့ဒီအချိန်ကာလာလေးမှာတော့တီးခံပြီးတော့ငါတို့တွေနေကြရမယ်တကယ်လို့ဆိုအခုချိန်မှာဒါလေးကိုတီးမခံမင်းနဲ့မနေနိုင်ဘူးဆိုရင်ယောဂတွေကကူးပြန့်သွားရင်ငါတို့တနေငံလုံးဒုက္ခရောက်သွားတယ်ဆိုကျွန်တော်တို့ကဒီကလေးတွေကိုအဲ့လိုအားပေးပြီးတော့ဘောနော်စာကတော့ကြိုးစားပြီးတော့တင်နေရတာပေါ့ကျမတို့ဒီကိုဗစ်ကာလမှာကျမတို့ចောင်းဖွင့်ခွင့်ရတဲ့အတွက်ចောင်းသားမိဘများရောចောင်းသူចောင်းသားများရောပညာသင်တဲ့ခွင့်လန်းရရှိတဲ့အတွက်အားလုံးပဲဝမ်းသာပျော်ရွှင်နေကြပါလေရှင်ចောင်းပိတ်တဲ့ကာလအကြောင်းမောင်းလဲမိဘတွေရောចောင်းသူចောင်းသားတွေရောစိုးရင်ကြပါလေရှင်နောက်ကျမတို့ရဲ့ဒီသာသင်နှစ်ကာလမှာပေါ့နော်ចောင်းသားတွေကိုကိုဗစ်ရဲ့စီကံရចောင်းသားတခန်းကို20စီထည့်ပြီးတော့မှကျမတို့ကစီကံရတင်ရတဲ့အတွက်ကြောင့်လို့ကျမတို့ရဲ့တင် जा ကြီးမှာကလေးတွေကို20လေးနဲ့တိတိမိမိတင်နိုင်တဲ့အတွက်ကျမတို့အတွက်တင် जा ကြီးမှာပုံမှန်ထရောက်တယ်လို့ကျမအမြင်ပါတယ်ရှင်။နောက်ပြီးတော့မှသူတို့ကဒီကိုဗစ်စီကံနဲ့အညီကျောင်းသူကျောင်းသားများဟာဆိုရင်နေထိုင်တက်သွားတဲ့အလေးအကျင့်လေးတွေလည်းရရှိလာပါတယ်ရှင်။ကျောင်းတက်ချိန်ကတော့မနေ့9:50ကနေတက်ပြီးတော့မှ10:50မှာဆင်းပါတယ်ရှင်။စာသင်တဲ့အချိန်ဒီ၄နာရီတင်ပြီးတော့စာသင်ချိန်၅ချိန်နဲ့တင်နေပါတယ်ရှင်။အခက်ခဲလေးတွေကတော့ရှိတာပေါ့ရှင်။ကျမတို့အကြောင်းကဒီအကြောင်းမှာတက်လာတဲ့ကလေးတွေကရွာအကြောင်းသားလေးတွေအများစုရှိပါတယ်ရှင်။ကြောင်းဖို့ကြောင်းကျုံလုပ်ပေးရတယ်။အစောကြီးကားတွေကိုလွှဲရတယ်။ကြိုတင်ပြင်ဆင်မှုတွေမိဘတွေနဲ့အကျိုးတော်ဆောင်တွေနဲ့အုပ်ချုပ်ရေးမှုတွေနဲ့ပေါင်းပြီးတော့မှကြိုတင်ပြင်ဆင်မှုလုပ်ငန်းတွေလည်းအများကြီးလုပ်ခဲ့ရပါတယ်ရှင်။ခါတိုင်းနဲ့ကြောင်းဖွင့်တယ်လို့တော့ကျမတို့လွယ်လွယ်ကူကူနဲ့တော့ဖွင့်ခဲ့လို့မရပါဘူးရှင်။ COVID-19 ရောဂါကာကွယ်ရေးနဲ့ပတ်သက်ပြီးတော့မှကျမရေးဌာနနဲ့ဝင်ပညာရေးဝန်ကြီးဌာနနဲ့ထုတ်ပြန်ထားတဲ့စီကံချက်တွေနဲ့အညီကျမတို့ကဒီအကြောင်းကြီးကိုဖွင့်လှစ်နိုင်ဖို့ရန်အတွက်ကြိုတင်ပြင်ဆင်မှုတွေအများကြီးလုပ်ကင်ခဲ့ရပါတယ်ရှင်။အဲ့ဒီမှာပဲကလေးတွေကအကြောင်းကိုလာတက်တယ်။သူတို့6ပေကြားနဲ့လာရတယ်။ချင်းနှင်းကွန်းတွေဖော်ရတယ်။သူတို့နေထိုင်ဖို့ရန်အတန်းတွေကိုဆင်ပေးရတယ်။အဲ့ဒီအခက်အခဲတွေကတော့အများကြီးရှိပါရှင်။ဒါပေမဲ့သင်ကြားရေးကအဆင်ပြေပါတယ်။မိဘတွေကအရင်ချိန်နဲ့အားရပါတယ်။တခန်းမှာလူ20စီတင်ကြရတဲ့အတွက်တင်ကြရည်ထောက်လို့ပါရှင်။အခုကြောင့်တက်ရကြတော့ဟာဖေရှိရည်နဲ့မတ်စီနဲ့ကြတော့အဲစာတင်ရအခက်ခဲဖြစ်တယ်။စာတင်ကြတာလူနယ်ရဲ့အတွက်ပို့ပြီးတော့လူနယ်လေးပို့ပြီးတော့စာတင်ကြောင်းမှာပို့ပြီးထောက်တယ်။စာတင်ရမှုနဲ့ပတ်သက်ပြီးတော့ကြတော့ဟိုတမီးတို့ကြတော့ဟိုစာအုပ်ခက်ခက်တင်ယူရတဲ့ကာလဖြစ်တယ်။စာအုပ်ပို့ပြီးတော့ပို့ပြီးကောင်းကောင်းတင်ကြဖို့အတွက်ပြောချင်ပါတယ်။အိမ်မှာကြောက်အကျက်လို့ရလောက်တဲ့ဟိုခက်စစ်ဒိုမီနင်းတို့ပါဟိုကြိုပြီးကြက်နေပါရဲ့အဲဒါပေမဲ့အကြောင်းကိုပို့ပြီးတော့တက်ချင်တာပေါ့အရင်တော့ COVID-19 တို့အရင်ကြတယ်ဒါပေမဲ့အကြောင်းတက်တဲ့အခါမှာကြောက်ဆရာဆရာမတွေကပို့ပြီးတော့ဂယူးဆိုင်တယ်ကျောင်းလာတာအစအကြောင်းဆင်းတဲ့အချိန်ဒီဆရာဆရာမတွေကဂယူးဆိုင်တယ်အဲဒါကြောင့်ပို့ပြီးတော့ကောင်းပါတယ်လမ်းသွားလို့ရှိရင်လည်း6ပေကသွားရမယ်ကျောင်းကိုလာလို့ရှိရင်လည်းအမြဲလက်စီးရမယ်အပူချိန်တွေလည်းတိုင်းပြီးရတဲ့အတွက်ကြောက် COVID-19 ကိုတိုက်ယူရမကြောက်တော့ဘူးပေါ့နော်မကြောက်တော့အောင်ဆိုရင်လည်းဒါပေမဲ့ကိုဗစ်ကာလကြီးကမပြီးဆုံးသေးတဲ့အတွက်တမီးတို့ကစီကံတဲ့ကြာနဲ့နေထိုင်နေရပါတယ်။မနက်ကြောင်းတက်ပြီးဆိုတာနဲ့ COVID-19 နဲ့ပတ်သက်တဲ့စီကံချက်တွေကိုအမြဲဖတ်ပြပါတယ်။အဲအဲဒီကြောင့်တမီးတို့ကပို့ပြီးတော့စာတင်ကြတာပို့ပြီးတော့ယုံကြည်မှုရှိလာပါတယ်။အဲ့လိုယုံကြည်မှုနဲ့ပဲတမီးတို့စာပြီးစာတွေကိုရှေ့ဆက်တင်ပြီးတော့ကြိုးစားရမှာပါ။